ကလိုင်းတာအနောက်ပိုင်းမြို့နယ်မှာဩဂတ်လ9ရက်နေ့ကိုနာရီကချက်စင်းမုံချင်းနဲ့ဘေးစိခက်ချင်းလုပ်ငန်းများကိုဆောင်ရွက်ကြောင်းသိရပါတယ်။အဲဒီလိုဆောင်ရွက်ရာတွင်မြို့နယ်ကျန်းမာရေးဦးစီးဌာနအစီအစဉ်ဖြင့်ကလိုင်းတာအနောက်ပိုင်းမြို့နယ်အမှတ် 20ရက်ခွဲရှိနေအိမ်များအတွင်တွင်ချင်းခုအောင်နိုင်သောနေရာများအားချက်စင်းမုံချင်းရှေးဝတ်သောနေရာများရေးစီရေဦးများအတွင်တို့အဘေးစိခက်ချင်းနဲ့အသိပညာပေးဆွေးနွေးခြင်းလုပ်ငန်းများကိုမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဝန်ထမ်းများစက်ချေနေစေတနာလုံအားရှင်များကဥပပေါင်းဆောင်ရွက်ပေးကြကြောင်းသိရရှိပါတယ်။ဤသတင်းကိုတော့ဝေလွင်ကျော်ကပေးပို့ထားဖြစ်ပါတယ်ရှင်။